ဆာလံချံအခန်းကြီး29အငယ်1မှ9အိုးဖျားသခင်သားတို့သာဝရဖျားသည်ဘုံတကူကြီးတော်မူသည်ဟုဝန်ခံကြလော့သာဝရဖျား၏နာမတော်သည်ဘုံကြီးတော်မူသည်ဟုဝန်ခံလျက်တန်ရှင်းသောတစားကိုဆင်၍သာဝရဖျားကိုကူးခွေကြလော့သာဝရဖျား၏အတန်တော်သည်သမုတ်တရားပေါ်မှရှိတော်မူ၏ဘုံကြီးတော်မူသောဖျားသခင်သည်မိုးချုံးတော်မူ၏ဒါဝရဖျားသည်မြန်းစွာသောရေပေါ်မှရှိတော်မူ၏ဒါဝရဖျား၏အတန်တော်သည်တကိုးနှင့်ပြည့်စုံတော်မူ၏ဒါဝရဖျား၏အတန်တော်သည်ဘုံအာနုဘော်နှင့်ပြည့်စုံတော်မူ၏ဒါဝရဖျား၏အတန်တော်သည်အာရစ်ပင်တို့ကိုချိုးတော်မူ၏အကယ်စင်စစ်ဒါဝရဖျားသည်လေဗနုန်အာရစ်တော်ကိုချိုးတော်မူ၏အငယ်6မှ7တောကိုနွားတငယ်ကဲ့သို့၎င်းလေပနုံတောနှင့်ဇီရုံတောကိုကြံ့တငယ်ကဲ့သို့၎င်းခုံစေတော်မူ၏ဒါဝရဖျား၏အတန်တော်သည်မိရှံကိုခွဲတော်မူ၏ဒါဝရဖျား၏အတန်တော်သည်တောကိုချောက်ချားတော်မူ၏ဒါဝရဖျားသည်ကာဒေရှတောကိုချောက်ချားတော်မူ၏ဒါဝရဖျား၏အတန်တော်သည်တမင်တည်းမတို့ကိုမွေးဖွားစေတော်မူ၏တော်သာတို့ကိုလည်းပယ်ရှင်းတော်မူ၏ဗိမာန်တော်၌ခတ်သိမ်းသောသူတို့သည်ဘုံတော်ကိုပေါ်ပြကြစေဒါဝရဖျားသည်မိုးတဲ့မုန်တိုင်းပေါ်မှထိုင်တော်မူ၏အကယ်စင်စစ်ဒါဝရဖျားသည်အစဉ်အမြဲရှင်မြင်းအရာနှင့်ထိုင်တော်မူ၏ဒါဝရဖျားသည်မိမိလူစုကိုခံခန့်စေတော်မူမည်ဒါဝရဖျားသည်မိမိလူစုအားညီတဲ့ချင်းကောင်းချီးမင်္ဂလာကိုပေးတော်မူမည်